ဒီစံတော်ခူးကကောက်လှိုင်းရွာမှာဖြော်ဖြေဖို့အတွက်ရေမျိုးကြီးကိုရောက်နေပါပြီအခုစင်တော့ထက်ထက်ကန်ဆောက်မှာတော့တဲအစီမြတဲကိုခန်းနံပါတ်2ပေါ့နော်နံပါတ်1အပြင်မှာမျိုးမျိုးလည်းပေါ့နော်ဒါကနံပါတ်2နံပါတ်2ကကြောက်တော့ဘလူးကပုံမိုက်တယ်အရန်ကြိုက်တယ်အဲ့မှာဗာလဲကျုံလေးကလည်းကြည့်လို့ရတယ်ဘလူးရဲ့အရန်မိုက်ရလာခဲ့တော့ကြည့်မယ်အရင်မှကြာပဲဒီကူမလာဒေါမနီဒီနေတာဆောင်ကဲအခုစိန်တော့အကင်လေးတွေစားမယ်အကင်လေးတွေအစုံပဲစားလို့ရတယ်အများကြီးအများကြီးလို့ဒီအလုံးလေးတွေပဲကဲအစိန်တော့ချော်ဖြေပွဲကိုလိုက်လာခဲ့နော်Thank you.
后是不能回的关了啊，都往你们不能睡的吗？明白到他的东西，我不会给不明白。